Hi Baby Family မိသားစုအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့စက်တင်ဘာလ17ရက်ညပိုင်းသတင်းတွေနဲ့ကျွန်တော်သတင်းတွေကိုရှော့ပြီးတော့ဗောနော်ဒီရေကြီးတဲ့သတင်းလေးတွေကိုကျွန်တော်ပို့ပြီးတော့တင်ပေးပါမယ်เนาะဟုတ်ကဲ့ကျွန်တော်ပထမအဆုံးဆုံးသတင်းကတော့ကင်းတားဆယ်ကရေလွတ်နေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့ပျော်ဝင်ပါတဲ့တရားသင်းရေတိုက်စားခံရလို့ရန်ကုန်မန္တလေးလမ်းပြည့်ဆွဲမရတော့ဘူးဆိုတဲ့သတင်းရယ်ဆယ်ရေလွတ်မြည်တက်လို့ကြောက်ဆယ်နေမြစ်သားနေတွေကရေကြီးနှမြုပ်နေတယ်ဆိုတဲ့သတင်းဖြစ်ပါတယ်เนาะအဲ့တော့ကင်တာဆယ်ကရေလွတ်နေတယ်ဆိုတော့အောက်မှာရှိတဲ့ရွာတွေမှာထပ်ပြီးတော့ရေကြီးမဲ့အခြေအနေရှိပါတယ်เนาะကင်တာဆယ်ရေပြည့်အမှတ်ဟာတဲ့200.25မီတာဖြစ်ပြီးဒီနေ့ညနေပိုင်း206.86မီတာအထိရေတက်နေကြတဲ့ရေပြည့်မဲ့ရောက်ဖို့နှစ်ပေခန့်သာလိုတော့ကြောင်းမြစ်သားနယ်အပါအဝင်ကင်တာဆယ်အထက်ပိုင်းမှာမိုးရေချိန်1.9အထိမိုးဆက်လက်ရွာသွန်းနေတဲ့ကြောင့်ဆယ်ရီထက်မှန်ထုတ်လုပ်ဖွယ်ရှိတယ်လို့ကင်တာဆယ်အဆောင်တအုပ်ကဆိုပါတယ်တဲ့အဲ့တော့ကင်တာဆယ်အောက်ဘက်ပြည်သူများတဲ့မိုးကဆက်လက်ရွာသွန်းနေပါတယ်တဲ့အခုအချိန်တိုင်းဆိုရေထက်လွတ်နိုင်ပါတယ်တောကပေးလို့မထင်ပါနဲ့ကြိုတင်ပြင်ဆင်တာကိုတည်ပေးခြင်းသာဖြစ်ပါတယ်ဆိုတော့အဲ့ကင်တာဆယ်အောက်နောက်မှနေတဲ့ရွာတွေကလူတွေပေါ့နော်ဒီသတင်းကိုမြင်နေဆိုရင်သတိထားဖို့ဖြစ်ပါတယ်နော်ကဲဆယ်ရီထုတ်လုပ်လိုက်ပါနော်ထုတ်လုပ်ပြီးဆိုတော့ဒီဆယ်အောက်မှာရှိတဲ့ရွာတွေကတော့နည်းနည်းသတိထားဖို့လိုပါနော်တော်များရနော်ကဲညီမပြည်သူတွေပြောရတော့နော်စေဘိဒုက္ခတာမခါဘူးရေဘိဒုက္ခပါထပ်ပြီးတော့ကြုံရနေဖြစ်ပါရနော်ရေရလဲရုတ်တရက်ပေါ့နော်ဒီအခုဆိုရင်မိုးရင်းကုန်ခါနေဖြစ်နေပေါ့နော်စောင်းအဝင်ဘက်ကိုရောက်တော့မဲ့အချိန်ဒီမှာရုတ်တရက်ခုလိုမျိုးရေကြီးလာတာဖြစ်ပါရနော်မုန်တိုင်းကြောင့်ပဲဖြစ်โอเคเนาะตะรินตะบုတ်อันนี้เนาะตองยี้มี่ชั่นตัดลาลูยีจี้ตะรินนี้ตะชั่นน่ะเราจี้เอาเนาะตองยี้ซะไดมูยาตอนน่ะจ้าตองยี้มี่ชั่นตัดกาญาติเนี่ยเมซาမျိုးတို့มายีจี้ชั่นမျိုးนี่ဖြစ်ပေါ်နေပါတယ်စက်တင်ဘာလ10ရက်ကစတင်ရွာသွန်းခဲ့တဲ့မိုးဟာအဆက်မပြတ်ตองยี้ซะไดရွာသွန်းခဲ့တာจ้าตองยี้มี่ကို့မှာပြီးသားတွေอ่ะကို့อ่ะကို့နေလို့ရတဲ့နေရာကိုရွှေ့နေထိုင်ဒါပဲသူတို့ကဲကြဲရဆိုတာသူတို့ဒီအရေးကြီးတဲ့သူတို့ဝန်ထမ်းယုံနေသူတို့ ਨੇ ဆိုင်ရာယုံနေပဲအဓိကထားပြီးကဲကြဲမှုပြုလုပ်တာပေါ့အောက်ကသူတို့ရှမ်းဈေးတန်းနေပါတလားဈေးရှမ်းလို့ခေါ်မှာဆိုတလားဈေးတန်းပေါ့အဲဈေးတန်းနေပါဒီမှာသူတို့ရဲ့ပစ္စည်းတွေဘာတွေညာတွေကဲကြဲနေတဲ့တယ်သူတို့ရဲ့အရေးကြီးတဲ့လူတွေလောက်ပဲပေါ့နော်အဲ့လိုမျိုးတော့တဲတာတော့တွေ့တာပဲရေကြီးရှမ်းမှုတွေဖြစ်ပေါ်နေစိမ့်မှာထိုင်းနိုင်ငံဗက်ချမ်းမှာတော့ကုညီကဲကြဲမှုတွေရှိနေပေမဲ့မြန်မာဘက်မြောက်ပြည်မြို့မှာတော့ကုညီကေစင်ကြီးလုပ်ငန်းတွေကိုတက်ဆိုင်ရာကလုံဆောင်ပေးမှုမရှိဘူးလို့မြောက်ပြည်ဒေသခံတွေကဆိုပါတယ်။ဒီဘက်ကထိုင်းအစိုးရဘက်ကကြတော့ဒီသူကေစင်ကြီးလုပ်နေတဲ့လူတွေရှိရပါတော့ကျွန်တော်မြန်မာဘက်ကကြတော့လို့ကုထားနေပဲအသွားနေကြတာမျိုးများတယ်ပေါ့လေ။ဆိုတော့ဒီတော်တော်များများအလိုဟိုအောက်ဖက်ကလူတွေဆိုရှင်အမှုဘုံမှာတက်နေရတာမျိုးနောက်အပေါ်ထက်မှာတက်နေရတာမျိုးအဲ့လိုရှိရပါတော့။ပြီးခဲ့တဲ့ဇွန်လနဲ့အတင်းကလည်းတောင်ရင်မြေရှန်တက်ခဲ့သေးပြီးအခုတစ်ချိန်ဟာ2024ခုနှစ်အတွင်းဒုတိယအကြိမ်မြောက်ရေကြီးရေရှမ်းမှုဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းသိရပါဗျ။ကဲနော်ဒါကတော့မြောက်ဝတီဖြစ်မှာပေါ့နော်။ဒီထိုင်းနယ်စပ်မှာရေကြီးခြေနေလေးဖြစ်ပါနော်။အဲ့ဒီမြောက်ဝတီမြို့နဲ့ပတ်သက်လာရင်နော်ရေကြီးရေရှမ်းတဲ့ကိစ္စတွေကူညီပေးရမှာတော့ဒီအဲ့ဒီမှာလော့စဲဥဆောင်နေတဲ့အဖွဲ့တွေကူညီပေးရဖြစ်ပါနော်။ဒါပေမဲ့လည်းပြည်သူတွေကိုတူကိုရစနစ်တွေပဲဒီရေကြီးရေရှမ်းမှုကိုကြော်လွှားနေကြတွေ့ရပါနော်။ကဲဒါတော့ဒါအခုပြမယ့်ဗီဒီယိုတွေကတော့ဒီ online မှာတွေ့တယ်เนาะ PTT ရဲ့ရေဘေးဒုက္ခတွေလေးဖြစ်ပါတယ်ရေဘေးဒုက္ခကြုံရတဲ့အရာလေးဖြစ်ပါတယ်เนาะကဲကျွန်တော်တို့နေပြည်တော်တက်ကုန်းကင်းတာလမ်းဘွဲအကျော်ပေါ့เนาะစကိုင်းစတာသမင်းဆိုင်နဲ့အညီညိုသမင်းဆိုင်နားမှာပါရှင်ရေတွေရေတွေတားတက်နေလို့ပါရှင်တိုင်နေမယ်ရောအိမ်နေမှာရောလူတွေရှိပါတယ်ရှင်ဒီဘက်ကလူတွေလည်းတက်နိုင်တယ်လို့လေတော့ကဲပေးနေကြရယ်ပေါ့เนาะလုံးလုံးတရားတော့မိုးကမတိတ်သေးပါဘူးတောင်ကြရေတအားကြတဲ့အတွက်ကိုဒီမှာဒုက္ခတွေတအားရောက်နေကြပါလေရှင်ကဲစရလည်းမလာသေးပါဘူးရှင်ကဲစရတော့ဖုံးဆက်ထားပါရှင်မိရဆက်ရအကူညီလေးလို့ပါအကူညီပေးကြပါအောင်ရှင်ကဲလေးတွေရောအသက်ကြီးရွယ်တွေရောပေါ့နော်ရွာကိုလည်းဒီမှာပါရှင်ရွာလည်းအဆုံရွာလည်းရေမြုပ်ပါတော့မရှင်ကဲတရေးလည်းမလာသေးပါဘူးရှင်ဖုံးလို့ဆက်ထားပါရှင်မီးရဆက်ရကူညီပေးကြဖို့တောင်းမှန်ပါရှင်။ကဲတော့ဒါတော်တော်တောင်းနေချင်းဖြစ်ပါဘူး။ရှင်းသာ။ဟမ်။ကြိုးကြိုး။ကူညီပေးကြပါအောင်ရှင်မီးရဆက်ရ။ကဲစေးခေါ်ထားပါရှင်ကဲစေးရလည်း
ဘက်မှာရေးနေတာအတက်နေလို့လူတွေကယ်ဆယ်နေရတဲ့အတွက်မရောက်သေးပါဘူးရှင်။ကူညီပေးကြပါအောင်ရှင်။ရွာလည်းရေမြုပ်ပါရှင်။မတူအောင်ဟိုအိမ်မှာဟိုအိမ်မှာလူတွေရှိသေးရလားဟိုအိမ်ကတော့လောင်ရဟဲ့ဗျာသွားပါဟိုနောက်ဖက်အိမ်လေးမှာဆိုရင်ဦးလေးတယောက်နဲ့အတော်ကြီးတယောက်နဲ့ရှိပါတယ်ကဲဆယ်လို့လောကမရတော့ပါဘူးရှင်ကဲနော်ဒီအိမ်လေးမှာပါရှင်တက်ကြီးရွယ်ကို2ယောက်တက်ကြီးရွယ်ကို3ယောက်ပါရှင်ယောက်ျား1ယောက်မိန်းမ1ယောက်ပါရှင်မားရဲ့ဗီဒီယိုမြင်အမြန်ဆုံးကဲ့စဲပြေးကြပါအောင်ရှင်ကဲဒါတော့เนาะနေပြီးတော့တက်ကုန်းကရည်ကြီးမှုအခြေအနေဖြစ်ပါတယ်เนาะတော်တော်လေးကိုအခြေအနေစိုးနေပါတယ်ကဲဒါမှနောက်တော့တစ်ခုเนาะပြည်သူတွေရဲ့ဒုက္ခကြီးလေမြန်းနေရောက်ဆော့ဆော့တာဗျာတိုက်ရှောင်းတားရည်ကြီးတာရည်ကြီးတာကိုတွားကြည့်တာမျိုးတွားကြည့်ရင်လည်းစံကလေးလည်းမျောကုန်ပြီဒီမှာကျွန်တော်မိန်းမလည်းတစ်ပင်ပေါ်မှာအောက်ကရွေးလေးဒါတွေကုန်ပါကုန်ပြီလာပြီးတော့ကဲကြပါအောင်ဗျာဒီမှာဒီမှာတစ်ပင်ပေါ်မှာတစ်ပင်ပေါ်မှာအောက်မှာရေးလေးကြီးကြီးကသွားကြည့်နေတော့ပါရေးကြီးကြီးတွေပါပါနော်ပြေလုံးလို့တော့မသေးတာကန်ကောင်အဲ့တော့နည်းနည်းလေးကနေပြောမှတော်တော်ကြီးတော့များသွားပြီဒါကနေလည်းစိတ်တော်ပူပါနဲ့ဒီမှာလည်းကြီးတာဝယ်ရှိတဲ့လူတွေကပုံလေးတော့ဝိတ်ဖြစ်ကြနေတော့တော်ရွေးပါလေခေါ်ပြီးတော့လာမလို့တော့ပြောပါတယ်တကယ်လို့မှမလာနိုင်ဘူးဆိုလို့ရှိရင်လည်းအပြစ်မမြင်ပါဘူးဘာဖြစ်လို့လဲဆိုတော့ရေကတအားများတယ်တော်တော်ကြီးကများတယ်ဒါကျွန်တော်တို့အပင်ထိတ်ဆုံးမဲ့ဒါအပင်တွေကအနေနဲ့တော့ကျေးဇူးတရားမှာဒါဒီပင်တွေတော်တော်ခိုင်နေလို့ဒီပင်လည်းကျွန်တော်လည်းသွားပြီရတော့ဘူးအဲ့တော့ဟိုခါကြအဝေကလူတွေဖုံးမဆက်ပါနဲ့ဒါဆိုတော့ဒီမှာကဟိုဒီမှာရှိတဲ့လူတွေကဒီနေ့လေ3နိုင်လောက်ပါเนาะတရင်လေးဖြစ်ပါတယ်ချက်နှောင်းကြည့်အောင်ကျွန်တော်သေးတာတော့4ဦးလောက်ပေါ့ဟုတ်ကဲ့ဟိုတရင်ကြကြမ်းပြီတေတောက်ကတော့ကျွန်တော်လက်ရှိကတော့ကျွန်တော်မျက်စိအကုန်လုံးသိသလောက်ဆိုတော့13ဦးလောက်တော့ရှိမှာပေါ့ဟော13လောက်ဟိုအတေတောက်ဆိုတော့လို့သိသွားတော့မဟုတ်ပါဘူးရေလည်းညောပါသွားတာအရှိမယ်တော့သေတာတော့4ဦးလောက်ပေါ့ဟုတ်ကဲ့မျက်စိမြင်မှာတော့4ဦးလောက်ရှိမယ်ကျန်တဲ့ဟာတော့သေလားမသေလားတော့မသိဘူးပေါ့နော်အဲ့လိုမျိုးတော့မျောပါသွားတာလည်းရှိတယ်။နောက်တဲ့နိုင်ကွတနာကြီးအကြမယ်ဆိုရင်တော့မတွင်းဝင်စရာပဲ။အဲသွားပြီ။ဟိုမှာနွားကြီးတနာပါတယ်ဒကာကြီးဟာမကြည့်ရဘူးဟဲ့။ဒကာကြီးဟိုမှာနွား။အမကားတော့မြုပ်သွားပြီပါမလားမပါမလားတော့မသိဘူး။တော့စတော့မပါဘူး။နှစ်ခွဲလောက်မှနှစ်ခွဲ3နိုင်မထိုးခင်ကြားထဲမှာရေတွေတက်လာတာပဲ။ကားလည်းပျောက်သွားပြီ။အာနွားတနာပါတယ်ကွာဟိုမှာကားလည်းမရှိတော့ဦးစင်းကားလည်းမရှိတော့။ဒီမှာဗျာအဲ့ဆိုတော့ဒီရေကတို့ကယ်ဆယ်ရေးတွေကဒီရေအလုံးကြီးကြီးတော့ဝင်လို့မရလားဗျာဟုတ်တယ်ရေကတော်တော်လေးဆန်နေပုံစံကြီးကြီးကသူတို့ကြည့်ရအောင်ပဲဆန်နေသွားနေတာနောက်ပြီးတော့အမြင့်ပြရလဲသွားနေတဲ့အမြင့်ပြရလဲခုနှစ်ပြည့်ရှိနေတော့ရှိတယ်ဟုတ်ပါဗျာဆိုတော့ဗျာဟိုဘောအဲ့ဒီကနှစ်စဉ်နေတိုင်းအောင်ဗျာတပည့်တော်တော့အဲ့လိုမျိုးဖြစ်ဘူးလားမျိုးပေါ့နော်ရှိလားပေါ့ဗျာသူတို့ပြောတယ်ဦးတို့ဒီရွာကန်နေမိကြီးတကာကြတော့ဒီမှာရွာကန်ရှိတော့ကြောင်းမရှိတော့မဖြစ်ဘူးလေတခါမှဒီကြီးရတော့မနေ့နောက်ဒီပဲတော့ဒီရက်ကြီးညုံတော့အဲ့လိုလိုဒီကွာဖြစ်တာတဲ့နွားတွေဟိုဒီတစ်ခါမကြည့်ဘူးနော်ခုမှကြည့်တာတဲ့အခုဘာကုန်ရွာတဲ့နွားတောင်မှမကြည့်တော့ဟောတင်ပါဗျာတော့ဒူးအသေးပြောက်ကောဗျာအဲ့လိုမဟုတ်ဟိုဟိုကြားမိလားဗျာအဲ့လိုတော့မကြည့်ဘူးဥစ္စာရတယ်ဥစ္စာလို့ကိုလိုကိုတော့ကိုတော့ကိုအတံပူညုံနေကြတာအဲ့လိုတော့မကြည့်ဘူးတော့မှအဲ့တိုင်းပေါ်ညွန့်ပြီးတိုင်းညွန့်ပြီးတော့အခုတောင်းပြီးပါဟောဒီမှာအပုံကြည့်ကုန်ကြတာကံဒီရင်းလာမိဒီနော်ဒီဒီကျမ်းမြောင်းနေလို့ပြောတယ်ခုနကပုတ်တကုံးဂျန်ကုံးနားလေးဒီဒီတိုင်းနားလေးဒီကဲဟုတ်လေနေတော့ဟိုဟာဒီတကုံးရည်ကြီးမှုနဲ့ပတ်သက်ပြီးတော့လေဟိုဟာကုကြီးကစေးအပိုင်းလေးတွေကိုလို့တွေဘလို့တွေဆောင်ရနေလဲပေါ့နော်အဲ့ဒါလေးသိချင်လို့ပါဘို့ဟောအဲ့ဒါကြောင့်ကျွန်တော်ရေရဒီမှာကဟိုတနည်းမှလည်းတစ်ခါမှလည်းမဖြစ်ဘူးတော့ကျွန်တော်တို့မှာကဟိုပွင့်လင်းပြောရင်အဲဒီမြေပြင်ကယ်ဆယ်ရေးတွေပဲကျွန်တော်တို့ကလုပ်ရတာဆိုတော့ဒီကြီးကျတော့ကျွန်တော်ကဟိုစိတ်ပြီးတော့မကျွမ်းဘူးပေါ့နော်โอเคแล้วตัวเราดิต่อตั้งเนี่ยตั้วมั้ยส่วนแล้วอึดไม่ปี้อูเสร็จเลยเนี่ยมาอย่างเลยだめไอ้เสร็จเลยจ่อเลยเราอู้เสร็จเลยดิซีย่อဆိုပြီးပြလိုက်လဲကျွန်တော်တို့ကမလုပ်တတ်ဘူးโอเคဆိုတော့เสร็จเลยမောင်းတဲ့လူကိုခေါ်ပြီးတော့มาကျွန်တော်တို့ကအဲဒီเสร็จเลยเนี่ยตั้วပြီးတော့มาကျွန်တော်ဒီရေကြီးမှုရှိတဲ့ยွာတွေအခုဆိုရင်ยွာတွေတော်တော်များများကအဲရေအောက်ကိုရောက်နေยွာတွေတော်တော်များတယ်โอเคโอเคဟုတ်အားကြောင့်
โอ้โหข้ามมีตลอดบ่ยาบ่บ่เราชิมเลยกูเอ็นจีบ้างบ่เนาะเอ็นจีบ้างยาแล้วมีอะไรเปล่าเอ็นจีแล้วยาดีดีตัวเอ็นจีแล้วมีอะไรต้องเนี่ยเนี่ยว่าเราชิมอ๋อโอเคครับเอาแล้วชิบ่เนาะแต่ทีนี้ชิบ่ชิบ่เลยทีนี้มีอะไรว่าชิบ่เลยอ่ะโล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 โ
ตัวเนี่ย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 เน
ni down lah rumah sih dia. Nengen oleh tu ni down lah le. Tiada tu dia. Nabi dor tak kau mion ni. Macam jibin jiwa mama, macam jibin jiwa mama. Oppo jauh mama. Jibin jiwa, no. Kau ni le mata lah. Ayi luar barai. Papi no juara luar. Sa sabu tabu di tau jidan no baru nyaru bono alam yo. Location ni le. Kau lolo deh, jono mah wah, jono alam ni. Kau tak jidan ni barai. Kau suai tengai na. Sa mana jidan sih dia. Kau suai tengai na. Ni tu jauh. Kau tak cemasu. Ingat masuk. ซาดาวก็บ้ามาเขาไม่ได้อยู่กูรอดเลยมาไอ้เย็นดาวินเนี่ยนี่จ้าชีเรามุกเลยดาวินเนี่ยนี่จ้าโอ้กูนี่ก็จะน้ำมันอยู่ก่อนเนาะฉันว่ามีอะไรเปล่าเนี่ยกูบ้ามีแล้วมีอะไรเตรียมไปเจอแล้วกูโอเคกูรู้เรื่องเรื่องไปมีเนี่ยอ๋อบ้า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 บ
lor sih le, biro di, ada biaya dia. Siapa siapa, aku gawai malay sih dia. Dah ada biaya kalau jangan mesti tu dia. Jual dia malay tu pun ni dia, no. Jual kau mahu ni bangun dia ni dia ni, di mana jangan lor. Tiada lor. Di kena tak way boleh, kena tu sahuri kau lo. Hari jual tu tak way kalau macam itu ni dia ni. Okay, dah lor. Nampak dia hiji muncin ni lebih cepat, no. Ini tapi dia drain ini pihak mesyuarat, no. Yang kau malay hau tak kongsi asal udara cuy, tanah tuh pihak mian orang busui dia. Belum kena naik drain terlalu banyak, no. Ini dia di lapai mah tuan yang lulus, no. Tiri tahu cepat eh. Ada dua orang sih drain, no. Pilih bumi yang macam ini sih usuk yang sih sini yang ni sih kupi ni dia lebih tiar, no. Asal ni pada suai kaya tu dia tadi susah kaya tu mian turu itu sih kupu ralu suar eh. Ini dia tetapi dia pihak, no. Lain lulus. Masa ini agak susah nasi kuning kerja le. Pilih bumi yang sih usuk yang lulus ni sih kupi yang piting kaya ini teh pada suai kaya tu dia pawan dulu. Aku tak kau malah pada suai kaya tu pawan biar ni lulus suar eh. Tadi tinan sih ngasah pamit ni nyamit dia gua saka tapi boleh selo ati kahkahin dulu pilih teh malah susu ini dia ngalap pihak hari, no. Ini dia pilih buma terus macam lu luti dia tapi pula cini pihak, no. Kursi ya biru itu cakap cik jangan, kursi baru biar halai zura. Baik, awak lamban hara, lamban hara kau maro, tama, tama yang risan ini blue, kuilur hara jomne, no? Aro, jawab jame, adi kuakau lu biar leka, kuakau lu biar lay bisu leka, adi dua aje cinga blue tanzar esula, luaran ti, no? Tapi benangui o komri bang nyazu apa pun biro. Nainan bang pisi turu melin bang lu long ni de sepo jom nyam nyazu apa nyamam di masih de. Dah nyuri jaro sancin tolan ya kau mah mati bu. Tolan ye dua lukan ni de lukia kuah kau lu jualai dana turu awi china. Aw dan sazu ala cina. No, apa de meno jual turu. Adi kuah kau biro. Ho ni de tak ho de sih de. No, tapi ni jual. Adi kuah kau biro. Adi minus nyoyo de apa awen? Tadahin bilang setuju awak lumiau ye tu, tolan ye go, buan ye bi tawan ni de, kuakau tawu ni de sih. Ado sekarap jauh sih, deh jauh. Berduga ro, berniaga mati tu muevo, belo luaran udah luaran. Ada mana lupa dah apa? No, walau cido biro layan agak, ne biro tolan ilau ni luar berduga belo korara. Minta disahati lah, bati dia tuan itu dia bapa mesti, no? Jombo kau song siak, adi aje ni, lu, Taiwan lu bapa wenting gu, total semai ajar gu, pesisir sura, elu sahji ni, sahbiro aje ni, no? Potong jawa, ngaco orang abe me, belu wenyam beam, ngaco orang yang sahbiro thaubu lau ni dek duri, aje elu ni potong be, tahun so ni dah, dah muzara adi kuakau lu ore, no? Aku tanya sehari tiap malam lu bini najau, baca malam lu bini najau. Anak minum tempo minum ini sih minum tea sih, ngaruh down sura, potong beba. Tapi memang pensel lomolo ngaruh wenyan apa bu,
ငါတို့ဒီတော်လှန်ရေးပေါ်မှာခံယူချက်နှစ်ခုပဲရှိတယ်တော်လှန်ရေးနဲ့ပတ်သက်လို့တိုက်ခိုက်လာရင်နံပါတ်1တိုက်ခိုက်သူဟာတော်လှန်ရေးလုပ်နေတဲ့သူလားနံပါတ်2တိုက်ခိုက်ခံရတဲ့သူကတော်လှန်ရေးလုပ်နေတဲ့သူလားအဲ့ဒီနှစ်ယောက်မှာဘယ်သူကတော်လှန်ရေးကိုဘလောက်အကျိုးပြုနေလဲအဲ့ဒီမျက်နှာတစ်ခုပဲကြည့်တယ်ပန်ဆယ်လို့မကလို့ပန်ဆယ်လို့အဖေအဖိုးပဲဖြစ်နေပါစီတော်လှန်ရေးမှာအကျိုးမပြုတဲ့လူတယောက်မင်းတို့မင်းတို့တိုက်လို့တိုက်ခိုက်အာရုံမလာဘူးငါတို့ရှင်းရှင်းလေးပဲဒါပေမဲ့ပန်ဆယ်လို့တယောက်တည်းတလောက်ဒီတော်နိုင်အတွက် budget ဝင်ဘလောက်ရှာပေးနိုင်မေဒီကန်ဒေါ်လာလောက်တိန်းနဲ့ချီသူရှာပေးနေတာမင်းတို့အဲ့လိုဖွက်ခေါက်လို့ပြောတဲ့အောက်တန်းသားတွေမင်းတို့စောက်ပြားပဏ္ဏပြားတော်နိုင်မှာဝင်းရံမှုလေအဲ့တော့အဲ့လိုလုံနေတဲ့လူတယောက်ကိုတွတ်တူအိမ်ဝယ်တာနဲ့ဟမ်တခိုးဖြစ်ကောလာတကယ်ဖော်ထုတ်ချင်လို့ရှိရင်ဖော်ထုတ်ပါပန်ဆယ်လုံမကကာပြောတာမဟုတ်ဘူးနော်ဒီကောင်မလေးနဲ့ငါနဲ့ရင်းနှီးမြည်မြူတိလည်းမတိဘူးနော်ငါထက်လည်းအတက်ငယ်တယ်ဒါပေမဲ့လေးစားတယ်ဘာကြောက်လဲတူတော်လှန်ရေးမှသူလုံနေတယ်အဲ့တော့မင်းတို့တို့ကိုမကျင်တတ်ဘူးလားစောက်ကြည့်တို့မှမဟုတ်ငါ့အောင်လေအဲ့တိုင်းစောက်ကြည့်နိုင်ဒါပေမဲ့ဗဇက်တရင်မတရန်နဲ့နော်ဘာမှတေးသေးချာချာရေရာမှုမရှိဘဲနဲ့တစ်ဖက်သားကိုတွားလို့ကအဲ့ဒါတော်လှန်ရေးကိုဖြစ်စည်းတာပဲဘာဖြစ်လို့လဲအားနဲ့မန်နဲ့လုံနေတဲ့တူတွေထောက်ဖို့တယောက်ဟာဟုတ်နုံနုံဟုတ်နုံနုံဆိုတဲ့စိတ်နဲ့ထဲဝင်နေကြတဲ့တူတွေအားရောရမယ်ထဲဝင်နေကြလို့အားရောရင်ဘာဖြစ်တယ်တော်ထဲမှာတွားကြည့်မင်းတို့တစ်ခေါက်လိုက်ကြည့်မင်းတို့ထက်ပညာတတ်တယ်မင်းတို့ထက်စာတတ်တယ်အဲ့ဒီတော်ထဲမှာအငတ်ခံပြီးတော့တနတ်ကင်ပြီးတိုက်နေကြတာအဲ့ဒီကလေးတွေထမင်းငတ်သွားမှာအဲ့ဒီကလေးတွေကြီမရှိရန်သူတွေ့ရတဲ့အဲငုတ်တုတ်ထိုင်ကြည့်ရတယ်ဒါတွေအကုန်လုံးပြည့်စုံပါမယ်အဲ့တော့ဒိန်စကားပြောနေတာကမင်းတို့ကိုမင်းတို့ပြည်သူဘက်ကလို့လို့ဘာလို့လို့ပြောလို့ရှင်းပြမင်းတို့ခွေးဘက်ကဆိုရင်မင်းတို့ပြောပြတ်မှာမဟုတ်ဘူးဟုတ်တယ်မလားအဲ့တော့ကိုကဘယ်ဘက်ကနေမှလဲစည်ရင်စရာတိတိကျကျလေးနောက်ဆုံးမထုတ်ပြန်နိုင်တော့ကို့မှာတိတိကျကျတိတိကျလုပ်ပေးထားကြပါဒါမှနာကိုလုံနေတဲ့တူတွေအတွက်တော့ကာပါဖြစ်မှာဘာဖြစ်လို့လဲကိုကျိုးစုံပြီးတဲ့လုံနေရသေးတယ်တစ်ဖက်ကပြောဆိုမှုတော့အခြားလူတော့မတည်ဘူးကျွန်တော်ကနည်းနည်းလေးမှမခံနိုင်ဘူးဒါကြောင့်မလို့လာခဲ့အချိန်မီးလာခဲ့တော့ရှင်းလို့ရတယ်နော်ဒါကြောင့်မလို့တော်လှန်ရေးနဲ့ပတ်သက်လို့ကူညီရင်ကူညီရတယ်မကူညီနိုင်ဘူးလားမလုပ်ဘူးလားအပြစ်မမြင်ဘူးအပြစ်မပြောဘူးဒါပေမဲ့တော်လှန်ရေးဘာကြောင့်လုံတင်ရတယ်ဆိုတဲ့ဟာလောက်ပဲရှင်းပြဒါပေမဲ့လုံနေတဲ့တူကိုတော့မတိုက်ခိုက်နဲ့တော်လှန်ရေးလုံနေတဲ့လူကိုတိုက်ခိုက်လာတမညငါတို့ရဲ့ရန်သူပဲဒါရှင်းရှင်းလေးပဲပန်ဆယ်လိုမကလို့ကြိုက်တဲ့လူကိုတိုက်ခိုက်တော်လှန်ရေးမှာအကျိုးပြုနေတဲ့လူကိုဟုတ်တယ်ထိပါနှောက်ရှက်အောင်တိုက်ခိုက်ပြီဆိုရင်အဲ့ဒီလူကငါတို့ရဲ့ရန်သူပဲဒါရှင်းရှင်းလေးပဲအဲ့တော့ပေါ်ချင်းအချက်အလက်တိတိကျကျပေါ်ထုတ်ဝင်းရံပေးမယ်နော်ရှင်းတယ်မလားတဲ့ဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါနော်အဲ့တော့ဒီခုချိန်မှာတော့တော်လှန်ရေးအဖွဲ့အစည်းမှာပေါ့နော်ဒီကြွေးကြွေးမှုတွေမရှိတော့ဘဲနဲ့ထောက်ဖို့ဆိုရင်အားလုံးကတရားတရားဖေးမှပြီးစီးလုံးနေတာတွေ့ရတယ်ပေါ့နော်အရင်ပဲကောင်းပါတယ်နော်ဟုတ်ကဲ့ဒီညသတင်းတွေကတော့ဒီလောက်ပဲဖြစ်ပါတယ်နော်အဲကျွန်တော်ဘောမတွေရဲ့ဗီဒီယိုကို reaction လုပ်ဖို့စဉ်းစားပါသေးတယ်နော်ဒါပေမဲ့လည်းကျွန်တော် channel တွေသိပ်မကြိုက်တဲ့အတွက်ပေါ့နော်ဒီညမှာတော့ဘောမဗီဒီယိုတွေကျွန်တော်မလုပ်ဖြစ်တော့ပါဘူးနော်ဒါပေမဲ့လည်းကျွန်တော်ရန်ပန်ရန်ခါပေါ့နော်ဘောမဗီဒီယိုတွေကို reaction လုပ်ခဲ့ရင်ပေါ့နော်အဲသူတို့ရဲ့အဖွဲ့ကိုပြန်စော်တဲ့ဟာမျိုးပေါ့နော်သူတို့ပြန်ဖိအားမဲ့ဟာမျိုးတွေဖြည့်လာခဲ့တယ်ရှိတော့လဲအလုံးကနားလည်ပြီးတော့ကြည့်ပြီးဖို့ကျွန်တော်ဒီကနေတောင်းဆိုချင်ပါတော့ဟုတ်ကဲ့ဒီညမှာတော့ရေးကြီးတဲ့သတင်းတွေကိုကျွန်တော်အသားပေးဖော်ပြသွားဖြစ်ပါတယ်နော်အဲ့တော့တချို့နေရာမှာလည်းအခုတိခုနကမှတက်လာတဲ့သတင်းလေးတွေဖြစ်ပါတယ်နော်သတင်းလေးလက်ဆက်လေးတွေဖြစ်တဲ့အတွက်ပေါ့နော်ကာကွယ်လို့ရတယ်ရှင်လည်းကာကွယ်လို့ရပါတော့အဲ့လိုမျိုးနေနဲ့ကျွန်တော်တင်ပြတာဖြစ်ပါတယ်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါမယ်နော်စာဆုံးကြည့်ပေးသူရောက်စတဲ့ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စစ်ကပ်ဘေးကနေကင်းလို့တာမကဘူးရေဘေးကနေလည်းကင်းလို့ကြပါစီလို့ထပ်ပြီးတော့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ